တဝဲမြို့ရှိုးဝဲသီရိအာကစားခံမှာမှာမြန်မာတမိုင်းတခြားပထမဆုံးတဝဲအမျိုးသားညီလာခံကိုနိုဝင်ဘာ17ရက်နေ့ကကျင်းပနေတာပါတဝဲလူမျိုးတွေရဲ့တမိုင်းညီချင်းမှုအမွေနှစ်တွေကိုကောက်ွယ်ထိန်းသိမ်းဖို့အမျိုးသားရေးနှိုးကြလာဖို့တဝဲလူမျိုးတွေကိုစုစည်းပြီးလူမျိုးရေးကိစ္စတွေကိုလှုပ်ဆောင်သွားဖို့ရည်ရွယ်ချက်တွေနဲ့ကျင်းပတာလို့စီစဉ်သူတွေကပြောပါတယ်တဝဲလူမျိုးတွေရေချင်းမှုတမိုင်းအမွေနှစ်တွေကိုကောက်ွယ်ထိန်းသိမ်းရန်တဝဲလူမျိုးတွေအကြားမှာအမျိုးသားရဲ့လိုကြလာဖို့အတွက်ဒါလည်းတစ်ချက်ပါပါတယ်ကျွန်တော်တို့ဒဝဲလူမျိုးများကိုစုစည်းပြီးအဲ့ဒီစုစည်းရရှိတဲ့အင်အားစုတွေနဲ့ဒဝဲလူမျိုးရဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုစုစည်းညီညွတ်စွာလှုပ်ဆောင်သွားမယ်ဆိုတဲ့ရည်ရွယ်ချက်များထားမြောက်အောင်မြင်ရေးအတွက်အခုကျင်းပတဲ့ဒဝဲအမျိုးသားညီလာခံမှာဆွေးနွေးရမယ်အချက်တွေရှိပါတယ်နိုဝင်ဘာ17ရက်နေ့ကနေ19ရက်နေ့အထိနှစ်ရက်တာကျင်းပမယ့်ညီလာခံမှာပဲဒဝဲတမိုင်းစာတမ်းတွေကိုဖတ်ကြားတည်ပြုသွားမှာဖြစ်သလိုဒဝဲမျိုးသားနေ့အလံဒစိမ့်တွေကိုလည်းဆွေးနွေးတည်ပြုသွားမှာပါနောက်ထပ်ဒဝဲစာပေနဲ့ဒဝဲရိုးရာရင်ကျေးမှုတွေကိုလည်းဖော်ထုတ်ဖို့ဆွေးနွေးတည်ပြုချက်ယူသွားမှာဖြစ်ပါတယ်အခုကျင်းပနေတဲ့ဒဝဲမျိုးသားညီလာခံကိုမြန်မာနိုင်ငံတွင်းကဒဝဲလူမျိုးတွေနဲ့ပြည်ပရောက်ဒဝဲလူမျိုးတွေတနင်္သာရိုက်တန်းနေသားကြီးလွတ်တော်ဥက္ကဋ္ဌနဲ့ဒဝဲတန်ကတော်တွေအပါအဝင်ကိုယ်စားလှယ်900ကျော်တက်ရောက်နေကြတာပါခုနကပြောတဲ့ရည်ကြီးမှုတွေဓလေ့တွေတုံးတားတွေအစင်လာတွေဖိသိမ်းထားတွေပေါ်ထုတ်ရင်ကျွန်တော်တို့ရပါအဲ့တော့အောက်မီအလံတို့ဒစိမ့်တို့မျိုးသားနေတွေတော့ပေါ်ထုတ်တယ်ပါလေဒါပေမဲ့ဒီလိုပေါ်ထုတ်တဲ့နေရာမှာကျွန်တော်တို့ဒီနေရာနေပြင်ပြနေတာတော့နိုင်ငံကြီးကိုဦးစားမပေးပဲတဝဲသမိုင်းတဝဲညီကြီးမှုကိုဦးစားပေးဖို့ကျွန်တော်ပြင်ပြလိုပါတယ်။ဒီညီလာခံမှာတဝဲလူမျိုးဒေတာယဉ်ကျေးမှုအထောက်အထားတွေဝဟာရအသုံးနှုန်းလေးလာတွေ့ရှိချက်စတဲ့တဝဲလူမျိုးလေးလာတွေ့ရှိချက်စာတန်းလေးဆောင်ကိုဖတ်ကြားတင်သွင်းအတည်ပြုချက်ယူသွားမှာပါ။တနင်္သာရိုက်တန်းဒေသကြီးမှာဗမာတဝဲမွန်ကရင်နဲ့အခြားသောမျိုးနွယ်စုတွေနေထိုင်ကြပါတယ်။2014သကောင်စင်းရဒတိုင်းလုံးမှာလူဦးရေ14သိန်းဝန်းကျင်ရှိပါတယ်။လေလာသူတွေရဲ့အဆိုအရတော့တဝဲလူမျိုးအများစုဟာတဝဲခရိုင်မှာအများဆုံးနေထိုင်ကြတယ်လို့သုံးသပ်ကြပါတယ်ကျွန်တော်ကျော်စိုးတဝဲကနေသတင်းပေးပို့ထားပါတယ်